မြတ်မမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောဗုဒ္ဓဘာသာဝင်တို့ထုတ်မြတ်ထားရာအခါတော်နေ့ရက်များအစအဆုံးမြန်မာနှစ်စန်းတရက်နှစ်သင်မင်္ဂလာအခါတော်နေ့မြန်မာတို့ဟာနှစ်စဉ်အထာကြံကာလမှာရေသပင်ပွဲတော်ဆင်နွှဲပြီးတဦးကိုတဦးပျော်ပျော်ပါပါရေပက်ကစားကြလေရှိပါတယ်ကြာရောက်လာတဲ့မြန်မာနှစ်စန်းတရက်နေ့ကိုမြန်မာတွေအားလုံးကနှစ်သင်မင်္ဂလာအခါတော်နေ့လို့သတ်မှတ်ကြပါလေ။အဲ့ဒီလိုနှစ်သင်မင်္ဂလာအခါတော်နေ့ဖြစ်တဲ့မြန်မာနှစ်စန်းတရက်နေ့မှာမြန်မာတို့ဟာကြောင်းကံဖျားသွားပြီးရေကုသို့ပြုလုပ်ကြသလိုဇေဒီပထိုးနဲ့ဗုဒ္ဓရုပ်ပွားတော်တို့ကိုရေသက်ပယ်ကြလေရှိတယ်။တက်ကြီးရွယ်ဦးတို့ကိုခေါင်းလျှော်ပေးခြင်းလက်သေးခြေသေးညှပ်ပေးခြင်းတက်ကြီးပူဇော်ပွဲများကျင်းပကဂါရဝပြုခြင်းတို့ပြုလုပ်လေရှိပါလေ။ဇီဝိတာဌာနအဖြစ်ငါးလွတ်ခြင်းနယ်လူချင်းတွေပြုလုပ်လေရှိတဲ့အပြင်စတုဒီသာကျွေးမွေးလေရှိကြပါလေ။အဲ့ဒီလိုမြန်မာနှစ်စန်းတရက်နေ့မှာမင်္ဂလာအမှုတွေပြုလုပ်လေရှိတဲ့အတွက်နှစ်သစ်မင်္ဂလာနေ့ရဲ့လို့သတ်မှတ်ရမှာမင်္ဂလာဆိုတဲ့စကားရဲ့အဓိပ္ပာယ်လေးနဲ့မှုကိုဗုဒ္ဓမြတ်စွာဘုရားပွင့်တော်မမူမီကလူနဲ့မြန်မာတို့တရားစွာမသိရှိခဲ့ကြပေဘူးမင်္ဂလာဆိုတာဘာလဲမိတ်ဆွေဟာမင်္ဂလာဆိုတာချောတာလာတာလာလာလေးတွေကိုမြင်ရတာမင်္ဂလာပေါ်ရောင်ရင်ဒါဆိုမြင်ငွေးလေးတွေကောင်းနေရင်မင်္ဂလာပေါ်ဟုတ်လားဒါပေါ်လက်တွေမြင်ရခံစားရတာမင်္ဂလာပဲလေအဲ့ဒီလိုဒိဋ္ဌသမားတွေယုံကြည်ထားကြပါလေအဲ့ဒီမှာအမေမတူသူတွေရှိတယ်မြင်ငွေးကောင်းကောင်းလေးတွေကိုမြင်ရတွေ့ရတာခံစားရတာမင်္ဂလာတဲ့ဟုတ်မဟုတ်တာตาเนี่ยตันลีโกจ้าหยาดาก็มามิงลาเตชินันโชโยลีตุริยาตันญิ่งๆญองๆลีจ้าหยาน้าสินหยาดาก็มามิงลาติเหรอล่ะตุฏฐะตมะฤก็ไอ้นี่โหลอยู่ซะจ้ะเลยมุฏฐะตมะฤจ้ะတော့ตะမျိုးมิงลาสุดาซ้าหลุอย่าดาชีดาม้วยนั่นลีฤชูชะหยาดาเตฐีมุอายุงก้องๆลีฤขันล้าหยาดาအဲ့ဒါမှမင်္ဂလာပြ။အဲ့ဒီလိုထင်ရမြင်ရတွေးပြီးပြောဆိုညှင်းခုန်ကြတာ12နှစ်လောက်ကြာသွားခဲ့တယ်။ကျုပ်ရဲ့ယူဆကမှန်တယ်။မဟုတ်ဘူး။ငါထင်မြင်ချက်ကမှမှန်တာ။အဲ့ဒီလိုညှင်းခုန်နေကြရတာကဗုဒ္ဓမြတ်စွာဘုရားပွင့်တော်မူလာတဲ့အခါမြတ်စွာဘုရားတာဝိတိပြီးဇေတောကျောင်းတော်ကြီးမှာသရေသုံးနေစဉ်အညသရနတ်သားတစ်ပါးကရှောက်ထားမေးမြန်းတယ်။ဘုန်းတော်ကြီးလာပါတဲ့မြတ်စွာဘုရားလောကကြီးမှာမင်္ဂလာဆိုတာဘာပါလဲဘုရားချစ်တာလောကကြီးမှာမင်္ဂလာဆိုတဲ့ဂုံအင်္ဂါနဲ့ညီတဲ့မင်္ဂလာတရား38ပါးရှိပြီတဲ့အဲ့ဒီမှာလေဗုဒ္ဓမြတ်စွာဘုရားဟာမင်္ဂလာတုတ်ကိုရွတ်ဖတ်ပြီး38ပါးမင်္ဂလာတရားတော်ကြီးကိုဟောကြားတော်မူလေအာဒေဝနာစဘာလနံလူဆိုးလူမိုက်ကိုမမီဝဲမပေါင်းတင်ခြင်းပန္တိတာနင်္စဒေဝနာပညာရှိလူလိမ္မာကိုမိဝဲပေါင်းတင်ခြင်းပူဇာစပူဇနေယနံပူဇော်ထိုက်သူတို့ကိုပူဇော်ရခြင်းအေတံမင်္ဂလမုဒ္ဓမံဤသုံးပါးသည်မြတ်သောမင်္ဂလာမည်ပေ၏သာဓုသာအဲ့ဒီလိုစကြည့်ပြီးမင်္ဂလာတရား38ပါးကိုဟောကြားတော်မူခဲ့ပါလေ။ဒါကြောင့်38ပါးမင်္ဂလာတရားနဲ့အတူနှစ်သစ်မင်္ဂလာအခါတော်နေ့ကိုပျော်ရွှင်စွာဆင်နွှဲသင်္လာပြီတဲ့။ကဆုံလာပြီဗုဒ္ဓအခါတော်နေ့ကဆုံလာပြီနေ့ဟာဗုဒ္ဓမြတ်စွာဘုရားနဲ့လွန်စွာပတ်သက်ဆက်နွယ်နေတဲ့နေတူးနေ့မြတ်ဖြစ်ပါလေ။ဗျာဒိတ်ဖွားမြင်ဗောဓိပင်ဆံဝင်နိဗ္ဗာန်နဲ့ဆိုတဲ့စကားတိုင်းဗုဒ္ဓမြတ်စွာဘုရားဟာကဆုံလာပြီနေ့မှာဗျာဒိတ်တော်ခံယူခဲ့ပါလေဗုဒ္ဓဘုရားလောင်းလျာဖွားမြင်တဲ့နေ့ဟာလဲကဆုံလာပြီနေ့ပါပဲဘောဓိညောင်ပင်ချင်းမှာသုံးလောကထွတ်ထားဗုဒ္ဓမြတ်စွာဘုရားအဖြစ်ရောက်ရှိတဲ့နေ့ဟာလဲကဆုံလာပြီနေ့ပါပဲနောက်ဗုဒ္ဓမြတ်စွာဘုရားပရိနိဗ္ဗာန်ဆံဝင်တော်မူတာဟာလဲကဆုံလာပြီနေ့ပါပဲအဲ့ဒီလိုဗုဒ္ဓမြတ်ဖျားနဲ့ပတ်သက်ပြီးတိုက်ဆိုင်ပတ်သက်မှုရှိတဲ့အတွက်ကဆုံလာပြီနေ့ကို
ဗုဒ္ဓနေ့ဝါဗုဒ္ဓအခါတော်နေ့လို့သတ်မှတ်ခဲ့ကြပါလေ။အဲ့ဒီပြင်ကဆုံလာပြီနေ့မှာပဲဗုဒ္ဓမြတ်ဖះဟာမန္တရဲ့ဉာဏ်ကိုအောင်မြင်တော်မူခဲ့တဲ့အတွေ့ကဆုံလာပြီမန်အောင်နေ့ရဲ့လို့သတ်မှတ်ခေါ်ချလိရှိတယ်။အဲ့ဒီလိုဗုဒ္ဓမြတ်ဖះနဲ့ထူးထူးခြားခြားပတ်သက်နေတဲ့ကဆုံလာပြီနေ့မှာဗုဒ္ဓဘာသာဝင်သူတော်စင်တွေဟာကျောင်းကံဖျားသွားပြီးဒါနသီလဘာဝနာစတဲ့ကောင်းမှုတွေကိုပြုလုပ်ကြသလိုဗုဒ္ဓရုပ်ပွားတော်ဥဒိဋ္ဌဇေဒီတော်များကိုအနေကစားတင်ပြီးဗုဒ္ဓအဘိဓေကမင်္ဂလာသဖြင့်ဆင်ရင်ကျင်းပကုသိုလ်ကောင်းမှုပြုလုပ်လေ့ရှိကြပါလေ။အဲ့ဒါအပြင်ဗုဒ္ဓမြတ်စွာဘုရားဟာဘောဓိပင်ခြေရင်းမှာတရားကျင့်ကြံရင်းတပ်ပြညွတ်ဉာဏ်တော်ရပြီးဖျားဖြစ်ရောက်ရှိခဲ့လေတဲ့အတွက်ရောဘုရားရှင်ရဲ့ဖွားဘက်တော်ခုနှစ်ပါးမှာဘောဓိပင်ဟာအပါဝင်ဖြစ်နေတဲ့အတွေ့ရောပရိဘောဂဇေဒီထိုက်တဲ့ဘောဓိပင်ကိုနှစ်စဉ်ကဆုံလာပြီနေရောက်တိုင်းညောင်ရင်သွန်းလောင်းပြီးကုသိုလ်ကောင်းမှုပြုကြလေရှိလေတယ်။ဗုဒ္ဓမြတ်စွာဘုရားရှင်ဟာဘုရားရှင်ရဲ့ကိုယ်စားပူဇော်ခွင့်ပြုထားတဲ့ဇေဒီ၃မျိုးရှိရာယင်းတို့မှာ၁တာရီရိကဇေဒီ၂ပရိဘောဂဇေဒီ၃ဥဒိဋ္ဌဇေဒီတို့ဖြစ်ကြရာဘောဓိပင်ကိုပရိဘောဂဇေဒီအဖြစ်ပူဇော်ခွင့်ပြုထားပါလေ။ဘောဓိပင်ဆိုတာဘုရားရှင်ပွင့်တော်မူရာတစ်ပင်ပဲဖြစ်ပါလေ။ဥပမာဂန်းကောပင်ခြေရင်းမှာဘုရားပွင့်တော်မူရင်ဂန်းကောပင်ဟာဘောဓိပင်ပဲဖြစ်ပါလေ။ဃောရမမြတ်စွာဘုရားရှင်ဟာညောင်ပင်ရဲ့ခြေရင်းမှာသစ္စာ၄ပါးတရားကိုသိမြင်တော်မူပြီးပွင့်တော်မူခဲ့တဲ့အတွက်ညောင်ပင်ဟာပရိဘောဂဇေဒီထိုက်တဲ့ဘောဓိပင်ပဲဖြစ်ပါလေ။ဒါကြောင့်မြန်မာနိုင်ငံကဗုဒ္ဓဘာသာဝင်တွေဟာနှစ်ဆယ်ကဆုံလာပြီနေရောက်တိုင်းညောင်ရီသွန်းပွဲတော်ကိုပကံပင်းရအင်းဝကုန်းပေါင်းခစ်ကတဲ့ကလေဒီကနေ့အထိအစင်လာမပြတ်ဆင်နွှဲခဲ့ကြတာဖြစ်ပါတယ်။ဒါကြောင့်ကဆုံလာပြီနေကိုဗုဒ္ဓဘာသာဝင်တို့ဟာအထွတ်မြတ်ထားရာအခါတော်နေ့အဖြစ်သတ်မှတ်ထားကြပါလေ။နေုံလာပြီမဟာသမယအခါတော်နေ့နေုံလာပြီနေဟာဗုဒ္ဓဘာသာဝင်တို့အတွက်ငြိမ်းချမ်းရေးမှတ်တမ်းစိုက်ထူနိုင်တဲ့သမိုင်းဝင်နေထူးနေမြတ်ကြီးပဲဖြစ်ပါတယ်။ဃောရမမြတ်စွာဘုရားပွင့်တော်မူစဉ်သမယကပိလဝိပီမှာဘုရားရှင်သတင်းသုံးတော်မူခိုင်းရောအနီမြည်ရေကိုခွဲဝေသုံးဆွဲမှုကိစ္စအတွက်အငင်းခုံဖြစ်ကြရာကကပိလဝိပီကလယ်သမားတွေနဲ့ခေါလီယာပြည်ကလယ်သမားတွေပဋိပက္ခဖြစ်ကြတော်တယ်။ဟေးဒီရောအနီမြည်ရေကိုသင်တို့ကပ္ပိလဝေပြည်ပချမြောင်းွယ်ပြီးမယူကြနဲ့ဒီမြစ်ကြီးဟာကျုပ်တို့နဲ့လဲဆိုင်နေ။ဩယောဟန်ဒီမြစ်ဟာကျုပ်တို့ရဲ့ကပ္ပိလဝေပြည်ဘက်ကိုကောက်ွက်စည်းစင်းနေတာဒီမြစ်ကိုကျုပ်တို့ပဲပိုက်နေသင်တို့ကောလီယာသားတွေအတွက်ခွဲဝေမပေးနိုင်ဘူးဒီလိုနဲ့ရေလူဝဲဆင်နွဲကအချင်းများကြရာကကပ္ပိလဝေပြည့်ရှင်မင်းကြီးရဲ့ဆွေနာတော်စီပေါက်ကြားသွားသလိုကောလီယာသားတို့လူဘာဝနေကြပါတယ်အရှင်မင်းကြီးတဲဒင်းတို့ကဒီလိုလားပွေကြသေးတာပေါ့ကောလီယာပြည့်ရှင်မင်းလဲအဲ့ဒီသတင်းကြားရာဒေါသအမျက်ချောင်းချောင်းထွက်လေတယ်နှစ်ပြည်တော်ကြားကမြစ်ကိုဒင်းတို့ကပ္ပိလရဲ့သားတို့ရဲ့ကြီးအပိုင်စည်းကြင်လို့ရရောလားငါတို့ကောလီယာသားတွေအကြောင်းကောင်းကောင်းကြီးသိသွားစေရမယ်ဒီလိုနဲ့နှစ်ပြည်တော်စစ်ပြင်းပြီးရောအနီမြကမ်းမစီအတီးတီးချီတက်လာကြကရေလူပွဲအတွက်နှစ်ဖက်စစ်တပ်ကြီးတို့ညှိုးမှန်တဲ့ကြီးနဲ့တိုက်ခိုက်ဖို့ဟန်ပြင်းနေကြစဉ်အချင်းဖြစ်ရတို့ကိုတိတော်မူတဲ့မြတ်စွာဘုရားဟာဇံနဲ့ကြွတော်မူလာပြီးနှစ်ဖက်စစ်တပ်ရဲ့အကြာရောအနီမြရဲ့အထက်မှာထက်ဝဲဖွဲ့ခွေနေတော်မူလျက်ငြိမ်းချမ်းရေးတရားကိုဟောတော်မူတယ်ဘုရားရှင်ဟာဝတ်ဝန်နဲ့ယူကစိုးနှစ်တုရံညှိုးဖွဲ့မှားရမှနှုတ်သလုံးပျက်စီးချရာဘုံကိုတာရကဆောင်လျေဖန္ဒနာဇက်ကိုဟောတော်မူကားအခြားတာရက၅မျိုးပါအဝင်တာရက၆မျိုးကိုဟောကြားလျေအချင်းချင်းအချင်းများချင်းဖြင့်အကျိုးမရှိပျက်စီးဓာတ်ဘုံကိုဟောဖော်ညွှန်ပြဆုံးမတော်မူရာဖျားရှင်ရဲ့ငြိမ်းချမ်းရေးတရားဆုံးမှာနှစ်ပြည်တော်မှမင်းနဲ့စစ်တီပြည်သူအားလုံးဟုံဟုံထခဲ့ဒေါသမီးတို့ငိမ့်ကရောဟဏီမြေကိုအတူတကွညီညွတ်မျှတစွာခွဲဝေသုံးဆွဲဖို့သဘောကိုက်ညီကြတော့တယ်။မှန်လားပါ။တပည့်တော်တို့ရေလူပွဲကြီး
မစင်လွှဲတော့ပါဘူးဖေယားဒါဒုဒါဒုဒါဒုဖေယားရှင်ရဲ့တရားတော်ကိုနာကြားရပြီးကြီးညိုလာတဲ့အတွက်တပည်တော်ကမင်းကြီးမင်းသား250စီဟာသာသနာဘောင်သူဝင်ကယဟန်ပြုတ်ကြလေတယ်အဲ့ဒီယဟန်900ဟာဖះရှင်ရဲ့တရားတော်ကိုကုနာလရေအိမ်လေးမှာတစ်ကြိမ်မဟာဝံတော်ကြီးထဲမှာတစ်ကြိမ်ထပ်မံကြားနာပြီးနောက်ជីညိုလှစွာဆက်လက်တရားအားထုတ်တော်မူကြရာကယဟန်နာအဖြစ်ရောက်ရှိတော်မူကြလေတယ်အဲ့ဒီယဟန်နာ900ဟာမိမိတို့ကြင့်ကြံရရှိတော်မူကြတဲ့တရားသူတို့ကိုနေုံလှပြညာချမ်းအချိန်ခါမှာဖះရှင်ထံရှောက်ထားဖို့စူဝေးရောက်ရှိတော်မူလာကြတယ်အဲ့ဒီတန်ကအစူဝေးကြီးကိုတွေ့မြင်ကြည်ညိုလိုက်ကြတဲ့နတ်မြမအသူရာဂလုံးနဂါးတို့လည်းမဟာဝံတော်ကြီးစီစူဝေးရောက်ရှိလာကြလေတယ်အဲ့ဒီလိုစူဝေးရောက်ရှိလာကြတဲ့နေုံလားပြည်နေမှာပဲဖះရှင်ဟာမဟာသမယတုတ်တော်ကြီးကိုဟောကြားတော်မူလေတယ်ဒါကြောင့်နှစ်စဉ်နေုံလားပြည်နေကိုဗုဒ္ဓဝင်တမိုင်းမှာမဟာသမယအခါတော်နေ့အဖြစ်သတ်မှတ်ထားကြတာဖြစ်ပါတယ်ဝါဆိုလာပြည့်နေ့ဓမ္မစက်ကြာအခါတော်နေ့ဝါဆိုလာပြည့်နေ့ဓမ္မစက်ကြာအခါတော်နေ့ဟာဗုဒ္ဓဘာသာဝင်တို့အတွေ့အထုမြက်ထားရာအခါတော်နေ့တွင်တည်းမှာထူးမြက်လှတဲ့နေ့ဖြစ်ပါလေ။ဘာဖြစ်လို့လဲဆိုတော့ဖျားလောင်းတော်နတ်သားဟာတုရိသာနတ်ပြည်ကနေစုတေပြည်လူပြည်မြစ်စီမဒေသရှိတက္ကရာတိုင်းကပိလဝတ်ပြည့်ရှင်ဘရင်တုတ်တော်တနရဲ့မိဖုရားကြီးတိရိမဟာမဟာဒီဝီရဲ့ဝမ်းကြာတိုက်၌မဟာတက်ကရ68ခုဝါဇူလာပြီဇာတာပရိနိညတန်းကောင်ရန်အချိန်မှစပြီးပရိသေတိနေတော်မူတဲ့အပြင်ဖះလောင်းတော်တိတ်တထမင်းသားဟာတက်တော်29နှစ်အရောက်သူ့ကိုသူနာသူသည်ယဟန်ဆိုတဲ့နမိတ်ကြီးလေးပါးကိုတွေ့မြင်ပြီးတန်ဝေကရကတောထွက်တော်မူတာဟာလေမဟာတက်ကရ68ခုနှစ်ဝါဇူလာပြီနေမှာပဲဖြစ်ပါတယ်အဲ့ဒါအပြင်လောကသုံးပါးရဲ့အထွတ်အထိပ်တပ်ပြည်ညွတ်တာဗုဒ္ဓအဖြစ်ရောက်တော်မူပြီးတဲ့နောက်ဖះပွင့်တော်မူရာဘောရီဘင်မထတော်မူလျက်ဆက်ရှိယူဇနာအကွာရှိမိဂရာဟုံတော်သူကြွတော်မူပြီးလျင်ပြင်ဆောက်ဝကီ၅ဦးကိုအမှုထားလျက်စကြဝဠာတိုက်တောင်းမှစူဝေးရောက်ရှိလာတဲ့နတ်မြမာတို့ကိုတရားဥဓမ္မစကြတရားတော်ဟောကြားတော်မူခဲ့တာဟာလေမဟာတက္ကရ103ခုနှစ်ဝါဇူလပြည့်စနေနေ့ညဦးအခါမှာပဲဖြစ်ပါတယ်။အဲ့ဒါနဲ့မကတာဝိထိပြီးတရက်ဖြူပင်ရင်မှာတိတ်တိတို့ရဲ့ရံကိုအောင်မြင်လျက်တကူပြားရိဟာပြတဲ့နေ့ဟာလဲဝါဇူလပြည့်နေ့ပဲဖြစ်ပါတယ်။မြတ်စွာဘုရားဟာတပ်ပြညုဗုဒ္ဓဖះရှင်ဖြစ်ပြီးတဲ့နောက်အဲ့ဒီမဟာတက္ကရ103ခုနှစ်ဝါဇူလပြည့်နေ့မှာဓမ္မစက်ကြာတရားတော်ကိုခေါ်ကြတော်မူခဲ့ရာဗုဒ္ဓဝင်တမိုင်းမှာဓမ္မဆိုတဲ့တရားယရနာစတင်ပေါ်ထွန်းခဲ့ပါလေ။အဲ့ဒီလိုဓမ္မစက်ကြာတရားတော်ကိုနာကြားရတဲ့ပြစ္ဆဝဂီ၅ဦးတို့ဟာလည်းဖះရှင်ရဲ့တရားတော်ကိုကြည်ညိုလာပြီးအဲ့ဒီဝါဇူလာပြီနေ့မြေဦးရံမှာပဲယဟန်အဖြစ်ရောက်ရှိလေရာဗုဒ္ဓဝင်တမိုင်းမှာတန်ခါယရနာစတင်ပေါ်ထွန်းလာခဲ့တဲ့အတွက်ဝါဇူလာပြီနေ့ဟာဖះယရနာပြင်တရားယရနာနဲ့တန်ခါယရနာတို့ပေါ်ထွန်းခဲ့ရာနေတူးနေမြတ်ကြီးဖြစ်ပါတော့တယ်။ဒါကြောင့်လဲဗုဒ္ဓဘာသာဝင်သူတော်စင်အပေါင်းတို့ဟာဝါဇူလာပြည့်နေ့ရောက်တိုင်းဖះကျောင်းကံတို့သွားပြီးဝါဇူပန်းကတ်လူချင်းဝါဇူသင်္ကန်းကတ်လူချင်းဓမ္မစကြာတရားတော်များရွတ်ပတ်တရဆေပူဇော်ခြင်းတို့ပြုလုပ်လျက်ဝါဇူလာပြည့်ဓမ္မစကြာအခါတော်နေ့မှာကောင်းမှုကုသိုလ်တို့ပြုလုပ်လျက်ရှိကြပါအဲ့ဒါအပြင်ထူးခြားတာကဖះရှင်ရဲ့ပြည့်ညတ်ချက်အရာယဟန်တန်ဃာတော်တို့ဟာဝါဇူလာပြည့်နေ့ကစပြီးသတင်းကျုလာပြည့်နေ့အထိဝါရုံ3လဘလုံးကျောင်းအာရမပဲသတင်းသုံးနေထိုင်တော်မူကဝါကတ်ကြရလိရှိတာပါပဲဒါကြောင့်အထက်ပါအချက်တွေရဝါဇူလာပြည့်နေ့ဖြစ်တဲ့ဓမ္မစက်ကြာအခါတော်နေ့ဟာဗုဒ္ဓဘာသာဝင်တို့အတွက်အထွတ်မြတ်ထားရာထူးမြတ်လှတဲ့အခါတော်နေ့ပဲဖြစ်ပါတယ်ဝါဇူလာပြည့်တော်ငါးရဲ့အနတ္တလက္ခဏာအခါတော်နေ့ဘာယန္တိမြို့ဤရှိဣတိပရဏမြည်တဲ့မိဂရာဟုံတော်ထဲမှာဝါဇူလာပြည့်နေ့၌ဘုရားရှင်ဟာပြင်ဆောက်ဝကီ၅ဦးကိုဓမ္မစက်ကြာဒေသနာတော်ဟ
ောကြားလေရာပြေဆာဝကီငါဟာနေ့ရက်အစဉ်လိုက်သောတာပတ္တိဖို့တို့ရောက်ရှိကြလေတယ်ဝါသူလာပြည့်တော်၅ရက်နေ့မှာတော့ဘုရားရှင်ဟာပြေဆာဝကီယဟန်တို့အရဟတဖို့စိုက်ရောက်စေဖို့အနတ္တလက္ခဏာတို့ကိုဟောကြားတော်မူလေတယ်ဘုရားရှင်ဟာဧဝမေတုတံအစချီတဲ့အနတ္တလက္ခဏာတို့ကိုဟောကြားတော်မူရာရှိသားပြဇာဝကီယဟန်တို့အကြမ်းမြင်ရှိသောအဓိယာပုဂ္ဂိုလ်သည်ရုပ်၌ညီငွေ၏ဝေဒနာ၌လည်းညီငွေ၏တင်ညာ၌လည်းညီငွေ၏တင်္ခါရနှင့်ဝိညာဏတို့၌လည်းညီငွေ၏ယင်းတို့ညီငွေသောဆွဲမမှုကင်း၏ဆွဲမမှုကင်းခြင်းကြောင့်ကိလေသာမှလွတ်မြောက်၏ကိလေသာမှလွတ်မြောက်သောကိလေသာမှလွတ်မြောက်ပြီဟုအတိညာဖြစ်ပေါ်၏ပရိတန်တွေနေမှုကုံပြူတိဤအကျင့်မြတ်ကိုကျင့်သုံးပြီးပြီဟုတိဤပြုဝယ်ကိစ္စကိုပြုပြီးပြီဟုတိဤမကိစ္စအလို့ငါတပါတော့ပြုဝယ်မရှိတော့ပြီဟုတိဤအနတ္တလက္ခဏာတုပ်ကိုကြားနာပြီးမှတော့ပြဆဝကီယဟန်တို့ဟာအရဟတဖို့တို့စိုက်ရောက်ပြီးယဟန်နာဖြစ်ကုန်ကြတယ်။ဒါကြောင့်ဘုရားရှင်ကိုယ်တော်တိုင်အနတ္တလက္ခဏာတုပ်ဟောကြားတော်မူခဲ့တဲ့ဝါစုလာပြည့်တော်၅ရက်နေ့ကိုဗုဒ္ဓဘာသာဝင်တို့ကအနတ္တလက္ခဏာအခါတော်နေ့ဖြစ်အထွတ်မြတ်ထားကြပါလေ။ဝါကောင်လာပြည့်မေတ္တာအခါတော်နေ့ဂေါရမမြတ်စွာဘုရားတာဝိတိပြီဇေတဝန်ကျောင်းတော်မှာသတင်းသုံးလျက်ရှိစဉ်ယဟန်တော်900ဟာမြတ်စွာဘုရားထံမှကမ္မထံတရားကို나ယူကြပြီကျောင်းတော်မှာခွာကားဝါစုဝါကတ်ဖို့တောင်းတခုတည်းဝင်ရောက်ခဲ့ကြလေကမ္မထံတရားကိုပွားများကြင်ကြံအားထုတ်ကြတော်လေဟာဒုက္ခပဲကွာဒီဟာတွေကထိုင်နေတဲ့ပင်ရင်တွေမှာတပါးဒီလောက်ပြီးတရားအားထုတ်နေကြတယ်ဒီဟန်တွေတီလာတခုကြောင့်ငါတို့ရဲ့သစ်ပင်တွေပေါ်ကဆင်းပြေးကြရပြီအေးကွာဒီဟန်တွေငါတို့ကိုတက်တက်လာပြီးဒုက္ခပေးနေကြတာပဲကွာဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ရမှာလဲအဲ့ဒီယဟန်တွေကြောက်လန့်ပြီးတရားအားထုတ်နိုင်အောင်ချက်နှက်မညာရမဲกว่าเอ้ยဟုတ်တယ်ငါတို့ရဲ့နေရာမှာတရားလာကျင့်တဲ့ယဟန်တွေတော့တွေ့ရသေးတာပေါ့กว่าဒီလိုနဲ့တောထဲကနတ်ဘလူးတွေဟာတရားကျင့်နေတဲ့ယဟန်တော်တွေကိုအမျိုးမျိုးခြောက်လန့်ကြတော့တယ်နေရတာနဘလူးကြီးတွေရဲ့ခြောက်လန့်မှုကြောင့်ယဟန်တော်တွေဟာတရားကိုဖျောက်အောင်နှလုံးမသွေးနိုင်ကြဘဲစိတ်တွေခြောက်ခြားလာကြတော့တယ်အလိုဒုက္ခပါပဲလားမှတ်ထားတဲ့တရားလေးတော့ဘယ်လွင့်သွားလဲမသိဘူးသိသွားမယ်ဟာဘာလို့ဆင်းရဲတယ်နဘလူးတွေပါလားတရားဘယ်လိုမှကျင့်လို့မရဘူးဟုတ်တယ်ဒီပုံစံအတိုင်းဆိုဒီတော့ထဲမှာဝါရင်သုံးလားလုံးလို့ဝါဆိုဝါကပ်ဖို့မဖြစ်နိုင်တော့ဘူးကျောင်းတော်စီပြန်မှပဲဒီလိုနဲ့ယဟန်ငါးကလုံးဟာစိတ်တွေခြောက်ခြားပြီးတောရမှာခွာကသာဝတိပြည်တဲ့ပြန်ဝင်လျက်ဇေဒဝန်ကျောင်းတော်စီပြန်လာခဲ့ကြတယ်အဲ့ဒီမှာလေဖျားရှင်ကအကြောင်းချင်းကိုမေးတော်မူတယ်ချစ်သားယဟန်တို့တော်ထဲမှာဝါစုဝါကပ်ဖို့တွားရာကဘာဖြစ်လို့ပြန်လာကြရတာလဲယဟန်တို့လည်းသူတို့တရားကျင့်မရအောင်မဘလူတို့အမျိုးမျိုးနှောက်ရှက်ခြောက်လန့်ကြပုံကိုရှောက်ထားတင်ပြကြတော့လေအဲ့ဒီမဘလူတို့ဆက်လက်နှောက်ရှက်နေမှလဲစိုးရင်လာပါလေဖေဟာချစ်သားတို့ဘာမှမစိုးရင်လဲတင်တို့ကိုငါဖေဟာကမေတ္တာတုတ်ဒေသနာတော်ကိုဟောကြားအံလာယူကြလောယတ္တ ानु ဘာဝတော်ယက်ခာဒီလိုနဲ့မြတ်စွာဘုရားရှင်ဟာ
မေတ္တာတုတ်ဒေသနာတော်ကိုဟောကြားတော်မူတယ်။ခြေသာယဟန်တို့ငါဘုရားဟောကြားတော်မူတဲ့မေတ္တာတုတ်ကိုဆောင်ယူသွားပြီးတောအရက်မှာရွတ်ဖတ်တရေစေကြလော။ဘုရားရှင်ဟာအဲ့ဒီလိုမေတ္တာလက်နဲ့တက်ဆင်ပေးကတောရက်စီယဟန်တို့ကိုပြန်လွတ်တော်မူတယ်။ယဟန်ငါရလဲတောရက်ပြန်ဝင်ပြီးမေတ္တာတုတ်ကိုရွတ်ဖတ်ကြရာနာပရောပရဏိကုဘိထနာတိမနေတကတသိနာဂိဉ္စီနဗလူလိုဟာယဟန်တို့ပို့လို့အပ်တဲ့မေတ္တာထက်ကြောင့်စိတ်ဆိုးနှောက်ရှက်ခြင်းမပြုကြတော့ဘဲယဟန်တော်တို့ကိုချစ်ခင်လာကြတော့လေဒီလိုနဲ့ယဟန်တော်တို့တရားကျင့်ဉာဏ်ရာတောဟူဟာမေတ္တာဓာတ်တွေကြောင့်ငြိမ်းချမ်းသွားတော့လေယဟန်တော်900လဲအဲ့ဒီတောထဲမှာပဲဝါကောင်လအတွင်ဒုတိယဝါကတ်တော်မူကြပြီးဝိပဿနာတရားကိုဆက်လက်အားထုတ်ကြရာဝါမကျွတ်မိမှာပဲယဟန်အလုံးဟာယဟန်နာဖြစ်တော်မူကြပါလေ။အဲ့ဒီအကြောင်းတွေကိုထောက်လျက်ဝါကောင်လာပြည့်နေ့ကိုမေတ္တာအခါတော်နေ့အဖြစ်သတ်မှတ်ကယဟန်ရှင်လူတို့ဟာမေတ္တာအခါတော်နေ့မှာမေတ္တာတို့ရွတ်ဖတ်ခြင်း၊ငားလွတ်ခြင်း၊ငှက်လွတ်ခြင်း၊နွားလွတ်ခြင်းစတဲ့ကောင်းမှုကုသိုလ်တို့ကိုပြုလုပ်လေးရှိကြပါလေ။တော်သလင်းလာပြည့်ဂရုဓမ္မအခါတော်နေ့ဝရမမြတ်စွာဘုရားလောင်းဘဝလူစဉ်အခါကလူစီမဒေတာကုရုတိုင်းမှာနေကြသူတို့ဟာလူတိုင်းကိုယ်စီ၅ပါးသီလကိုလုံခြုံအောင်စောင့်ထိန်ကြလေ။ဒါကြောင့်ကုရုတိုင်းမှာမိုးလေဝသမှန်ကန်ပြီးကတ်ကြီး၃ပါးမှလွတ်မြောက်ကြတယ်။မိုးရွာရင်မိုးရချိုးမယ်မေမေလာရင်လို့ဆိုမယ်ဖေဖေလာရင်အုံးဤခွဲစားမယ်တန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 ်။အဲ့ဒီလိုကုရုတိုင်းမှာမိုးလေဝသညီမြမှန်ကန်သလောက်ကာလင်ကတိုင်းမှာမိုးခေါင်ပြီးကတ်ကြီးသုံးပါးဆက်ရောက်လို့နေတယ်ကာလင်နာတိုင်းသူပြည်သားတို့ဟာဒုတ်ပေကန္တရကတ်ခေါ်မတ်မုတ်ခေါင်မချင်းကတ်တတ်တန္တရကတ်ခေါ်လက်နဲ့ပေးစစ်ပေးကတ်ယောဂန္တရကတ်ခေါ်ကူးဆက်ယောဂပေးအန္တရေတို့ဆက်ရောက်ရာကတ်ဆိုတဲ့ကတ်ကြီးသုံးပါးနဲ့ကြုံပြီးလူတွေရောတိရိစ္ဆာန်တွေပါဘေးဒုက္ခကြီးစွာရောက်နေကြတယ်ကာလင်ကမင်းလေရှေးမင်းတို့ရဲ့ထုံးစံအတိုင်းမိုးလေဝသမှန်အောင်ဥပုပ်ဆောင်ဝင်ပြီးဥပုပ်သီလစောင့်တယ်အလူတွေပေးလူတွေဟိုးငါကိုယ်တော်တိုင်းဥပုပ်ဆောင်ဝင်ပြီးဥပုပ်စောင့်တော့အလူဒါနတွေပါပေးလူပါလေမိုးကတစ်စဲမှမရောပါလားဘယ်လိုလုပ်ရပါငါရဲ့ပညာရှိမိုးမကြီးလူနဲ့မနဲ့ကြီးလာကန်ကြရင်တိုင်မီလီမပဲမင်းကြီးများဘုရားငါကူတော်မြက်ကူတိုင်းအမျိုးမျိုးကြိုးစားပေမယ့်ငါတို့ရဲ့ကာလင်ကတိုင်းမှာမိုးခေါင်မြက်ခေါင်ပြီးဆင်းရဲဒုက္ခကြီးစွာရောက်နေပါလားဟိုကရုတိုင်းမှာတော့မိုးလေဝသမှန်ပြီးစီပင်ဝါပြိုးလို့ကရုတိုင်းလိုမိုးလေဝသမှန်အောင်ဘယ်လိုလုပ်ရမလို့အကြံမြတ်ပေးကြပါဦးမှန်လားပါဂရုတိုင်းမှာအစဉ်နဝစင်တော်ကြီးရှိလို့မိုးရွာပြီးမိုးလေဝသမှန်နေတာပါဗျာဟေးဟုတ်လားဒါဆိုအဲ့ဒီဂရုတိုင်းမှာရှိတဲ့အင်းစနဝနစင်တော်ကြီးကိုရွှေနဲ့လဲပြီးရအောင်ဆောင်ရင်းကြစမ်းအမကြီးတို့မှန်ပါမိန်တော်မြတ်အတိုင်းပါဘုရားဒီလိုနဲ့ကာလင်ကတိုင်းကကိုယ်စလဲတွေစေလွတ်ပြီးဂုရုတိုင်းပြည့်ရှင်အားအကြောင်းဆုံးလျှောက်ထားတောင်းပန်ကြတယ်ကျွန်တော်မျိုးတို့ကာလင်ကတိုင်းမှာမိုးလေဝသမှန်စီဖို့အရှင်မင်းကြီးရဲ့အင်းစံတော်စင်တော်ကိုရွှေနဲ့လဲတော်မူပါဘုရားယောသင်တို့ကာလင်နာတိုင်းသူပြည်သားတို့တော်တော်ဒုက္ခရောက်နေကြတာကိုငါကိုယ်တော်မြတ်စာနာထောက်ထားမိပါတယ်။ငါကိုယ်တော်မြတ်ရဲ့အင်းစနဝနစေတော်ကိုရမှသင်တို့ရဲ့ကာလင်နာတိုင်းမှာမိုးရမယ်ဆိုရင်ရွှေနဲ့မလဲပါဘူး။စေတော်ကိုအခမဲ့မေတ္တာလက်ဆောင်ဖြင့်ပေးလိုက်ပါမယ်။အင်းစနဝနစေတော်ကိုယူဆောင်သွားကြစေဗျာ။ဒီလိုနဲ့ကိုယ်တော်လေတော်တို့လည်းအင်းစနဝနစင်တော်ကြီးကိုကာလင်ကတိုင်းစီဝမ်းမြောက်ဝမ်းသာယူဆောင်သွားကြတယ်။ဒါပေမဲ့
เอสนาวนาเซโนยောက်ลาดิไตกาลิงะไตมาโมลงวะไม่ยอมเซโนเลไม่เกไนมาล่ะทุกข์บาเบะบลูลุยาบะอืมตะเกรอโมลิวะตาหม่านญีมะหม่านญีหาเอสนาวนาเซโนเนบ้ามาไม่ใช่มูกาลูไตมาณีไทตูรุส่องทิ้งเนตยาธรรมจอกกาลูไตมาโมลิวะตาหมานาผิดยามเเดดีโดกรุไตงาลูรวยบะลูเตยธรรมรวยส่องทิ้งจาตะเลโซราเมเมียนมัดตันติมุโกตะเลดอจีรวยเซนลุลิมะเวดีโลเนกาลิงะบิยินฮาโกตะเลดออภเฝกูกุรุไตซีเซนลุเปเนเตนโลกุรุไตซีตวอปีอะริกะไตดูปีดารวยบะลูเตยธรรมจิ่ญจั่นญาตะเลโซราชวยเปลวมามาตันติงปีอยู่ลาจะสิแม่มาอเม่งหนออเม็ดใต้มาพะยากาเลงกะใต้กะโกดเลดอจี้โหหากูรู่ใต้สีตั้วหยอกจากากูรู่ใต้ดูปี่ต้ารู่เบลูเตียะระมะจิ่ญญันญาตะเลลู่ลี้ลาจะเรคากูรู่ใต้กะใต้ดูปี่ต้าอาลองหางาปาตีละเมี้ยนเมี้ยนจะเรเปียน1บะยิน2เมรอจี้3มีเบียจี4ไอ้ชื่อมินดา5ปรโหหิตจี6มีไตอำมัด9ยะถาเด้ง10เลปันชินจี9ติญจินอำมัด10ตะแกมุ17ปี่ตะสามะเอริปกโก17อู้หา5บาตีละโกทูทูชาชาส่งทิ้งจาจองติชิจาเรอะคาตูรุส่งทิ้งเน5บาตีละโกชวยบยาปอมายี้หมัดปีกาเลงะไต้สีเปลี่ยนลาจะเลยกาเลงะบินจี้โกยี้หมัดลาเกเรชวยบยาเสตตาไล่จะเลยเอกองบีดีชวยบยาปอมาโกดเลรอจี้ดิยี้หมัดอยู่ลาจะเรกูรูธรรมของาบาตีละกูงากูรอเมี่ยนเนตะกวมีบยาม้องมาเมตตาไตดูปีดาอาลูดีนี่ก็ซาปีส่งทิ้งจะยามเเดีโลเนกาลิงะไตดูปีดารูหากุรุธรรมของาบาตีละกูส่งทิ้งจะยาโมรินยั่วต้นลาปีกาลิงะไตลงกัดต้งป้ามาลุกิงกาตายาวาเปียวลาจะโดเลยเอริอคาตะเมยหาโมรินกาละผิดตาจอกตอดลินลาปีนี่กูกุรุธรรมคารณีอาบาตีละอคารณีဖြင့်ဗုဒ္ဓဘာသာဝင်တို့ကတန်ဖိုးထားမှတ်ယူကြခြင်းဖြစ်ပါလေ။သတင်းကျွလပြီအဘိဓမ္မာအခါရဏိဂေါရမမြတ်စွာဘုရားဟာဘုရားဖြစ်တော်မူပြီးနောက်6ဝါအလုံး9ဝါအရောင်းမဟာတက္ကရိတရား9ခုနှစ်တွင်မေရောမိနှက်ကိုတရားဓမ္မဟောကြားကျေးဇူးဆက်လိုတဲ့အတွက်တာဝရင်သာနတ်ပြည်စီတို့ကြွရောက်သွားတော်မူကပင်လေကတိပင်ရင်းကဗန္ဓုကပလာကြောက်ဖြာထက်မှထက်ဝဲဖွဲ့ခွေနေတော်မူလျက်မေရောမိနအပါဝင်မြတ်ပြမအပေါင်းကိုအဘိဓမ္မာတရားတော်ကိုဟောကြားတော်မူလေသည်မြတ်စွာဘုရားရှင်ဟာအဘိဓမ္မာတရားတော်ကိုဝါရင်း3လပတ်လုံးရပ်ပေါင်း90ကျောင်းဟောကြားတော်မူခြင်းဖြစ်တယ်အဲဒီလိုအဘိဓမ္မာတရားတော်ဟောကြားလို့ပြီးဆုံးတဲ့နေ့ဟာသတင်းကျလာပြီနေ့ပါပဲအဲ့ဒီတရင်ညိုလာပြီနေမှာပဲမြတ်စွာဘုရားဟာတာဝရင်သာနတ်ပြည်ကနေလူတို့ထာနေသင်္ကသနခုပြည်စီပြန်လဲဆင်းသက်တော်မူရာမြတ်စွာဘုရားကအလေဗြဟ္မဆောင်တန်းမှဆင်းသက်တော်မူပြီးလိုက်ပါပို့ဆောင်သူနတ်အပေါင်းဟာလက်ရဘက်ဆွေဆောင်တန်းမှ၎င်းမြမအပေါင်းဟာလက်ဝဲဘက်ငွေဆောင်တန်းမှ၎င်းလိုက်ပါပို့ဆောင်ဆင်းသက်လာကြတယ်မာတလိနတ်သားကဘုရားရှင်ရဲ့အနီးဝဲဘက်တော်မှာခါစားလိုက်ပါပြီပြင်စသင်္ခနတ်သားဟာစောင်းဒီပူဇော်ရင်လိုက်ပါပို့ဆောင်လေတယ်ကြားမင်းကဖះရှင်ရဲ့နောက်တော်မှာထီးတော်မိုးလေးလိုက်ပါလာပြီသူ့ယာမနတ်သားကရက်ခတ်လေးလိုက်ပါပို့ဆောင်လေတယ်သင်္ကသနဂိုပြည်သူပြည်သားတို့လည်းမိရှုတစောင်းအလင်းရောင်တို့ထုံးကြီးပူဇော်လေးရဲ့ဖះရှင်ကိုပူဇော်ကြည်ညိုကြလေအဲ့ဒီအစင်လာကိုယူကယနေ့အထိဗုဒ္ဓဘာသာဝင်တို့ဟာသတင်းကျုပ်ကာလမှာ
see me to Tony, Payashingo, Mishu Tazan, a lay on Tone, Mimo, Poet Pulu, Puzo Tapi, Trento, Mito Puero, Jimba Jaja, Pipani, Payashiha, Tato Lizard Nene Yema, a bit of Matiarogo, Napiamaru are Hot Jayama, a Janine, Hot Jagera, Pibi, Luby Beldeca, Sandaku Toma, Leia Eka Tawaga.Shintari Pudrao, a genine, hoja lady. Taka, Shintari Pudraga, Yahangayarua, a bit matiaro, Pierre hoja yamaro, Mache, Mache, a lay a lanipi, hoja gelly. Dine, Buddha Balawini, a bit matiaro, Naja, the win yanidaha, Shintari Pudrae, Jesu doja mabe. Edilu, Payashi, a bit matiaro.Hoja pisone, the Rinjo Labinia, a bidama carone pie, Boda, Bala Wenu, a tomia taga, Mimu mi puero, saying Jimbali, Shija Bari. The Zalmo Labi, Tamina Pla Caroni, Tamina Pla Sura, Jan Puji, a Julu, a Dibi Yavari, Tajang, Tamina Pla Caroni Hale, Piasina, Jan Puji, a Julu, Hoja Gere, Nibabi.Tamania, Pla, Caroniha, Piashi, Letto, Gala, the Kudo, Zalmo, Labini, Pipani, Tamania, Pla, Caroni, Pipo, Labona, Diluba, Azada, Minaha, Camilo, Bemitara, Mindigo, Taka, Media, Tinga Sabi, Nazi, Imbiore, Yoga, Widena, Sweka, Nivarole, Luli, Nio Nava, Seto, Comabio Namala, Azada, Minaha.A salute, Melo so made a die, Pankamido, Bemitara, Mindy, Poyakuwe, Miao Lune. Biro, do ye Melo Songo, Lancha Pong Yazuane, Tokayadalu, Kanza Yadore. Omane! Saturday Mina, Edilu, Amy Biore, Yoga with an ago, say tomorrow, Musone, Kuta Zidole, Piao Kemu Shibe, Amy Biore, with an aSola, only. Muji Majido, Maguro, yea, aim of your Jim Widana, Piao Kinzi Boo, Belu Loyava, eh? Jan Yamia, Pijava, old way. Malava, Eddie Kesa, Dread, Lady Seaji, Chow Usima, Chinka, Mamian, Timare, Shin Menji. Eddie Lumumadria, Jan Bijaya, Salata Menjiha, Lady Seaji Chow Usi, Toya, Mamian Lady.新一路这路一口看哪里呀的为了那哈这路比不得干上没了。哦把干嘞干出来我就都那么看不干出来怕嘞就都没地步。哦新一路个干也讲我没地步过。他说白路就个苗个比新一路也还比下来嘞。一喊表姐，阿舅他们娘不拉也讲，先别话了。哎，大家都好，好。弟弟现在超十楼下，一喊表姐，阿舅他们娘不拉讲，先来我们先别奶奶住，阿啥的在明年下，帮我们家撇多下来。嗯，可比可比呗，阿如今的皮肤，白不顾是个也难嘛嘞。在这段民间，开开口地段嘞，他马老吉西我看看，阿江彪来要查你的。新民间第六大户，保障灭刷培养新辈，偏爱马来妹，培养新城端向美面对马来。新民间在这段民间下，他马老吉西我看看，江彪这样灭刷培养的人都呀，下头就没有你个，这些无言道是，这张某那边伢讲看嘛，阿不妙端向多嘞。哎，就这些无言的事一段，难免有西北的看法嘛。出夸来呀，当然当然，这一对碰了阿毛家里的一对，来巴拉都在头上十几对哈，没羞没带，估计托你干上多家的，没羞没养过，包下那阿片，他上路靠了一对，没羞没带过，他上台路靠我家的，哎，你吃饱阿米酒路，先来一提。这张梦那边干了吗？这张来米通不会罗机，肩膀开大了，撇的。平安先生，
အဖူးမျောရောက်တယ်ဆိုရင်ပဲအစာတသက်မင်းကြီးဟာသူပြုဘူးခဲ့တဲ့အပြည့်အတွက်ဝင်ချလျောက်ထားပြီးယဟန်ပြုခြင်းရဲ့အကျိုးတာမညဖလအကြောင်းဟောကြားပေးဖို့လျှောက်ထားနေတယ်။တာမညဖလအကြောင်းဟောကြားပေးတော်မူပါဗျာ။တကားတော်မင်းကြီးယဟန်ပြုခြင်းရဲ့အကျိုးတာမညဖလကအကျိုးတရား73ပါးရှိပေ၏။ဒီလိုနဲ့မြတ်စွာဘုရားဟာတာမညဖလတုတ်တော်ကိုဟောကြားတော်မူလေတယ်။ဧဝမေတုတံဧကံတမယံဘဂဝါရာဇဂဟေဝိဟာရတိတာမညဖလတုတရားတော်ကိုနာကြားရပြီးတဲ့နောက်အဇာတသက်မင်းကြီးဟာသူ့ရဲ့အမားအတွက်နောင်တအတိတရားရသွားခဲ့တယ်။ဗုဒ္ဓသာသနာတော်ကိုတက်ဝင်ယုံကြည်သူဖြစ်လာရတယ်။ဒါကြောင့်နောင်ခါမှာအဇာတသက်မင်းကြီးဟာပထမသင်္ဃာယနာတင်သူဒဟကာမင်းကြီးဖြစ်လာခဲ့တယ်။သာတသက်မင်းကြီးဟာဖျားရှင်ရဲ့ဓာတ်တော်ရုပ်ကိုစနစ်တကျသိမ်းဆီးပေးခဲ့ပြီးသာသနာတော်နှစ်ကိုလည်းအတိအကျသတ်မှတ်ပေးနိုင်ခဲ့တယ်။ဒီလိုနဲ့ဖျားရှင်တာမညဖလာတုတ်ဟောကြားတော်မူခဲ့တဲ့စီးနှင်းမြူတိန်သူရိမီကိုညစ်မျိုးငါးဝကင်းစင်ပလျာတာယာလှပတဇောင်မုံလှပညကိုဗုဒ္ဓဘာသာဝင်တို့ဟာတာမညဖလာအခါတော်နေတူးနေမြတ်ဖြစ်သတ်မှတ်ခဲ့ကြပါလေ။နတော်လှပြည်ဓမ္မစာဆိုတော်များနေ။နတော်လှပြည်ဤကိုဓမ္မစာဆိုတော်နှင့်ဖြင့်သာသနာ၏ဦးစီးဌာနကဥဆောင်ကျင်းပလေရှိပါလေ။နတော်လှမှာရှေ့ခါကနတ်ပွဲများသာကျင်းပလေရှိပြီးနောက်ပိုင်းတွင်စာဆိုတော်ကြီးများကိုဂုံပြုတဲ့အနေနဲ့စာဆိုတော်ပွဲများကျင်းပလေရှိလာပါလေ။သာသနာ၏ဦးစီးဌာနကမူလောကအကြောင်းမဖက်ဘဲဓမ္မအကြောင်းတသက်ကိုသာရေးဖွဲ့တဲ့ဓမ္မစာဆိုတော်ကြီးများကိုဂုံပြုသောအဖြစ်နတော်လှပြည်နေ့ကိုဓမ္မစာဆိုတော်များနေ့အဖြစ်ကျင်းပလေရှိကြပေတယ်ဓမ္မစာဆိုတော်နေ့များမှာဟတ္တိပါဠိပြုခေါ်စတုဓမ္မတာရပြုခေါ်ကူကံပြုကိုရေးဖွဲ့ခဲ့တဲ့အင်းဝခေစာဆိုတော်ရှင်မဟာယထတာရကိုဂုံပြုတဲ့အနေနဲ့ကိုယ်ကံပြုကိုရုပ်ဖတ်ပူဇော်ကြပါလေမြန်မာစကားပြေမှာအစောဆုံးဖြစ်တဲ့ပါရယနာဝတ္ထုနဲ့ယဟန်ရှင်လူတို့အကျိုးအတွက်ဆုံးမစာမော်ဟွန်းပြုအလင်းကားရေးဖွဲ့သူအင်းဝခေစာဆိုရှင်ရှင်မဟာတီလဝန်တဗုဒ္ဓဘာသာဝင်တွေတီလခံယူတဲ့အခါရွတ်ဆိုနေကြတယ်အဟံပန်းတွေတီလတောင်းဆိုရိုးကိုရေးသားချီးမြှင့်ခဲ့သူကျေးဇူးရှင်တောင်းပီလာဆရာတော်ပါဠိနိတယစကပြေကပြာတပ်ပုံကျမ်းမျိုးစုံပြုစုသွားသူကုန်းပေါင်ခေစာသူရှင်ဥပုပ်တပည့်ကျင့်ဝတ်ဆရာကျင့်ဝတ်စတဲ့ကျင့်ဝတ်များကိုတင်္ဃာလောဝါဒဆုံးမစာအဖြစ်ရေးဖွဲ့သွားခဲ့သူတင်္ဃာဆရာတော်မဟာတုဒ္ဒကာယီမာကဒေဝအလင်္ကာကျမ်းကြီးကိုပြုစုသွားသူမန္လေဆရာတော်ဒီပဏီအမျိုးမျိုးကျမ်းစာအမျိုးမျိုးမေတ္တာစာအမျိုးမျိုးဆုံးမစာအမျိုးမျိုးကိုရေးသားပြုစုသွားသူလေဒီဆရာတော်ဆုံးမစာကျမ်းစာအမျိုးမျိုးရေးသားသွားခဲ့သူဓမ္မစာဆိုရှင်ဆရာတော်ကြီးများကိုဂုဏ်ပြုတဲ့အနေနဲ့ဓမ္မစာဆိုတော်များနေ့ကိုနတော်လှပြည်နေ့မှာကျင်းပလေရှိရာနတော်လှပြည်နေ့ဟာလဲဗုဒ္ဓဘာသာဝင်တို့အထွတ်မြတ်ထားရာအခါတော်နေ့ဖြစ်ပါတယ်ပြာတူလရှင်တထောင်အခါတော်နေအယူဝါဒလွဲမနေတဲ့ယတိညီနောင်သုံးဦးဥဆောင်တဲ့ယတိတထောင်ကိုပြာသူလာပြီနေ့မှာမိမိတို့ရဲ့အယူဝါဒတွေကိုပယ်စွန့်ပြီးဗုဒ္ဓသာသနာတော်စီကူးပြောင်းကရှင်တထောင်ဖြစ်ရအောင်ဗုဒ္ဓမြတ်စွာဘုရားကခြေချုပ်ခဲ့တဲ့အတွေ့ပြာသူလာပြီနေ့ကိုရှင်တထောင်အခါတော်နေ့ဖြစ်ဗုဒ္ဓဘာသာဝင်တို့အထွတ်မြတ်ထားရခြင်းဖြစ်ပါတယ်ဖျားရှင်လက်ထက်အခါတော်မှာဥရဝေရတော်၌ယတိညီနောင်သုံးပါးတည်းကအကိုကြီးဖြစ်သူဥရဝေလကတ္တပခေါင်းဆောင်နဲ့ယတိ900အကိုလက်ဖြစ်သူနတီကတ္တပခေါင်းဆောင်နဲ့ယတိ300ညီငယ်ဂါယာကတ္တပဥဆောင်နဲ့ယတိ200တို့ဟာ300ခွဲပြီးနေထိုင်လျက်ရှိကြတယ်အဲ့ဒီယတိ1000ဟာလွဲမှားတဲ့အယူဝါဒရှိပြီးပင်စာတပအချင်းတွေကြင့်ကြံနေကြတယ်ဟေးကိလေသာခေါင်းပါစေဘု
မီးလုံးရဟေးပြီးရင်ရေငုပ်ကြမယ်ဟေးအဲ့ဒီလိုအကျဉ်းမားတွေကြင့်ကြံနေတဲ့အယူလွဲသူရသည့်တထောင်ကိုခြေချွတ်တော်မူဖို့ဂေါရမမြတ်စွာဘုရားရှင်ဟာမဟာတက္ကရ1003ခုနှစ်ပထမဝါကျပြီးချိန်တစောင်းမုံနားပြည်နေမှာဥရဝေလတော်ရဲကြွရောက်တော်မူခဲ့တယ်အချင်းဥရဝေလကတ္တပငါအာတင်တို့နေထိုင်ရာဒီဥရဝေလတော်အရက်မှာနေထိုင်ခွင့်ပြုပါရှင်ကြီးဂေါရမတင်နေထိုင်လိုပါကဟောက်ဟူကမိတင်ကုန်မှာနေထိုင်မှာဥရဝေလကတ္တပဟာဗုဒ္ဓမြတ်ဖျားကိုပျက်စီးစေလိုတဲ့ဆန္ဒနဲ့စိုးစင်းသောနဂါးကြီးရှိရာမိတင်းကုန်မှာနေခွင့်ပြုလိုက်တယ်။ဗုဒ္ဓမြတ်စွာဘုရားကလည်းမိတင်းကုန်ထဲဝင်ကသရင်သုံးနေထိုင်ရာစိုးစွမ်းလှတဲ့နဂါးကြီးဟာဒေါသအမျက်ချောင်းချောင်းထွက်ပြီးရံပြုတ်ရံကြိုးစားရာမြတ်စွာဘုရားဟာတကူတော်နဲ့နဂါးကြီးကိုနှိမ်နှင်းပြလိုက်တော့တယ်။ဟာရှင်ကြီးကောဓမကနဂါးကြီးကိုနှိမ်နှင်းနိုင်တာပဲ။ဥရဝေလကတ္တပအပါဝင်ယတိတွေဟာဗုဒ္ဓမြတ်ဖျားကိုတော်တော်အထင်ကြီးသွားကြတယ်။ပြာတူလအတွင်းတတ်မှတ်ရဲ့ရှင်ညာမှာယတိတွေဟာနေစဉ်စရာမြစ်ထဲစင်းငုတ်ကြလျာ။အင်းဒီလောက်စင်းနှင်းတွေဝေပြီးခိုက်ခိုက်တုံအောင်ချမ်းတဲ့အချိန်မှာရေငုံကြတဲ့ယတိတွေအေးဒံကတက်တာစီဖို့မိခင်အိုးတွေဖန်ဆင်းပေးလီမှပဲ။ဖျားရှင်ဟာတကိုးတော်နဲ့မိခင်အိုး900ကိုဖန်ဆင်းပေးလိုက်တယ်။နောက်ယသည်တွေခွဲလို့မရတဲ့ထင်းနှုံ900ကိုမြတ်စွာဘုရားကတကူတော်နဲ့တပြိုင်နဲ့ကွဲစီလိုက်တယ်။ယသည်တွေမွေးလို့မရတဲ့မိကိုဘုရားရှင်ကတပြိုင်နဲ့တောက်လောင်စီလိုက်တယ်။ဘုရားရှင်ဟာအဲ့ဒီလိုတကူတော်ပေါင်း3516မျိုးကိုပြသလိုက်ရာယသည်တွေဟာမန်တွေကြပြီးဘုရားရှင်ထံဥခိုက်လာကြတယ်။အရှင်မြတ်ဘုရားတပည့်တော်တို့ကိုအရှင်ဖျားရဲ့တပည့်တာဝကတွေအဖြစ်လက်ခံပြီးရဟန်းဝတ်ခွင့်ပြုပါဖျားဖျားရှင်ရဲ့နှစ်လတာကာလကြာအောင်စိတ်ရှိရှိထားစီယုံမှုကြောင့်ယသည့်တထောင်လုံးအိဟိဘိက္ခုယဟန်တွေဖြစ်ကုန်ကြကပြာတူလာပြီနေ့မှာဖျားရှင်ဟာဂယတိတကျောက်ပြပြင်ပေါ်၌အာဒိဋ္ဌပရိယာယတုတ်တန်ဒေသနာတော်ကိုဟောကြားတော်မူရာရှင်တထောင်လုံးအာတဝကုံခန်းလျက်ယဟန္တာအဖြစ်ရောက်ရှိသွားကြလေတယ်။အဲ့ဒီလိုရှင်တထောင်ခြေချွတ်နိုင်ခြင်းအထိမ့်မှအဖြစ်ပြာသူလာမည်နေ့ကိုရှင်တထောင်အခါတော်နေ့အဖြစ်အထုအမြတ်ထားကြခြင်းဖြစ်ပါတယ်။တပူရဲလာပြည့်ဩဝါဒပါတိမောက်အခါတော်နေ့တော်ရဲလာမည်နေ့မှာဖျားရှင်တိုင်းတပည့်တာဝကတို့အားဩဝါဒပေးတော်မူလာကိုအကြောင်းပြုပြီးဩဝါဒပါတိမောက်အခါတော်နေ့ဖြစ်သတ်မှတ်ရခြင်းဖြစ်ပါတယ်ဂေါရမမြတ်စွာဘုရားရှင်ပွင့်တော်မူတဲ့ကာလမှာလဲမြတ်စွာဘုရားရှင်ဟာမဟာတက္ကရ103ခုနှစ်တဘူရဲလာမည်နေ့မှာကတ္တပညီနောင်ရှင်တထောင်ရှင်သာရိပုတ္တရာရှင်မာမောကလံအပါဝင်စုစုပေါင်းယဟန်1252ပါးတို့အားကာရာသုံးပုတ်ဖြင့်ဩဝါရပါတိမောက်ဟောပြတော်မူပါれဩဝါရပါတိမောက်ကာရာဟာသီလတမာတိပညာကိုဟောကြားထားတဲ့ပိဋကတ်သုံးပုံအနှစ်ချုပ်တရားဖြစ်ပါれဩဝါရပါတိမောက်ကာရာအတိုင်းလိုက်နာကျင့်ကြံပါကကိုနှုတ်စိတ်ယဉ်ကျေးလိမ္မာပြီးအိုနာတိလွတ်ရာနိဗ္ဗာန်သို့မလွဲမှုချရောက်နိုင်ပါれတဘူရဲလာပြီနေ့ဟာရှင်သာရိပုတ္တရာယဟန္တာဖြစ်တဲ့နေ့ရှင်သာရိပုတ္တရာရောရှင်မဟာမောကလံပါဧကရက်ရတဲ့နေ့အဲ့ဒီအင်္ဂါရက်နဲ့ပြည့်စုံတဲ့ယဟန်ပိသတ္တုအလိုလျောက်စုမိတဲ့နေ့ဘုရားရှင်တိုင်းဩဝါဒပါတိမောက်ပြတော်မူတဲ့နေ့ဖြစ်ခြင်းကြောင့်ထူးခြားလှတဲ့တဘူရဲလှပြီဩဝါဒပါတိမောက်ခါတော်နေ့အဖြစ်ဗုဒ္ဓဘာသာဝင်တို့အတွက်အထွတ်အမြတ်ထားကြခြင်းဖြစ်ပါတယ်တပေါင်းလှပြီမြတ်ဗုဒ္ဓပြည်တော်ဝင်အခါတော်နေ့မြတ်စွာဘုရားဟာရာဇဂြိုလ်ပြည်ဝေလွန်ကျောင်းတိုင်မှာသရေသုံးနေတော်မူစဉ်အင်္ဂတိုင်းသားနဲ့မကဒတိုင်းသားတို့ကိုတရားရည်အေးတိုက်ကျွေးလျက်ရှိတယ်။အဲ့ဒီသတင်းကိုဘုရားရှင်ရဲ့ခမည်းတော်တုတ်တော်ဒနမင်းကြီးကြားသိရ။ကဲအမကြီးဖျော
ငါရဲ့သားတော်ဖယားရှင်ကိုသူ့ရဲ့မူလဇာတိဖြစ်တဲ့ဟောဒီကပိလဝတ်ပြည်စီကြွလာခဲ့ဘူးသွားပြင့်ကြီးနောက်ပါအချွေးရံတစ်ထောင်ကိုခေါ်သွားစီမိတ်တော်မြတ်အတိုင်းပါဖယားဖယားရှင်ကိုပြင့်မှုအမတ်တူးကောင်းဆောင်ပြီးနောက်ပါအချွေးရံပြင်းပြင်းတစ်ထောင်နဲ့အတူရာသကြိုးပြည်စီထွက်ခွာခဲ့ကဖယားရှင်ရဲ့ရှေ့တော်မှာရောက်တယ်ဆိုရင်ပဲဖယားရှင်ဟောကြားတဲ့တရားကိုနာရပြီးတဲ့နောက်တရားသံဝေကရပြီးအားလုံးယဟန်ဝိကသာသနာပေါင်းကူးသွားကြတော့တယ်အဲ့ဒီလိုအမတ်ဆယ်ဦးတို့အချွေရံထောင်စီနဲ့ဇေကျိန်ခွဲပြီးမြတ်စွာဘုရားကိုပြင့်မှုရာသကြိုးပြည်စီဆေးလွတ်ခဲ့ရာဆေးလွတ်လိုက်သူအားလုံးကပ်ပီလဝတ်စီပြန်မလာပဲတယောက်မှမကြမ်းသာသနာပေါင်းဝင်ရောက်သွားကြတယ်အေးငါသားယဟန်ကိုပြင့်မှုလွတ်လိုက်သူအားလုံးတယောမကူပြန်မလာကြဘူးဒီတခါကျငါအားကိုးရတဲ့ကာလူသားကြီးအမတ်ကြီးကိုခေါင်းဆောင်တင်ပြီးလွတ်လိုက်မှပဲဒီလိုနဲ့ကာလူသားကြီးအမတ်ကြီးကိုဥဆောင်စေကချွေရန်တင်ပြီးတထောင်နဲ့အတူရာသကြိုးပြည်စီဆေလွတ်လိုက်ရကာလူသားကြီးအမတ်ကြီးလည်းနောက်ပါချွေရန်များနဲ့အတူသာသနာပေါင်းဝင်ရောက်သွားကြကအေးဟိဘိက္ခုယဟန်များဖြစ်သွားကြတော့လေကာလူဒါယီမထေဟာယဟန်နာဖြစ်ပြီးတဲ့နောက်တပေါင်းလာရောက်တဲ့အခါတပေါင်းလာရဲ့တရားဘုံကိုဂါရာပေါင်း64ဂါရာတီကုံးကအရှင်မြတ်ဖေယားဒီလိုတရားလှပတယ်တပေါင်းလာအခါတမရမှာအရှင်ဖေယားရဲ့ခမည်းတော်ကိုကျေးဇူးတည်တော်အားဖြင့်အရှင်ဖေယားရဲ့ဖွာရာဤဇာတိကပ်ပီလဝိနေပြီတော်စီကြွရောက်တင့်ကြောင်းပါဖေယားခမည်းတော်ဤပင့်ဟာကပ်ပီလဝတ်နေပြီတော်စီကြွရောက်ချိန်တန်ပါပြီဖေဟာကာလုဒာဤယဟန်နာမထေမြတ်ကြီးရဲ့လျှောက်ထားချက်ရမြတ်စွာဘုရားဟာကပ်ပီလဝတ်ပြီစီကြွသွားဖို့ဆုံးဖြတ်တော်မူလိုက်တယ်ဒီလိုနဲ့မြတ်စွာဘုရားဟာယဟန်နာပေါင်း2000ချံရံလျေမဟာတက်ရက်တရ3ခုနှင့်တပေါင်းလာပြီတော်တရက်နေတွင်ရာသကြိုပြီမှတယူဇနာခီးအကွာရှိကပိလဝေပီစီရက်ပေါင်း60ကြာမြဒေတာစာယီကြွချီတော်မူခဲ့ပါတယ်အဲ့ဒီလိုမြတ်စွာဘုရားရှင်ကပိလဝေနေပြည်တော်စီကြွတော်မူခြင်းအပြင်သာသနာတော်တမိုင်းမှာအကျိုးဆက်များစွာဖြစ်ပေါ်ခဲ့ပါတယ်ဤကြောရာယုံကျောင်းတော်ကြီးပေါ်ပေါက်လာခြင်းတာဂီဝင်းမင်းမျိုးတို့ရဲ့မန်းဆွဲကိုနှုတ်ပယ်သောအပြင်ပောက်ခရဝတမှုရွာသွန်းစေခြင်းဂါရာတထောင်ဖြင့်တန်းစာစီအသွန်ဝေတန်ရာဇတ်တော်ကြီးကိုဟောကြားခြင်းဘုရားရှင်ဟောကြားတဲ့မဟာဓမ္မပါဠဇတ်တော်ကြီးကိုနာကြားရတဲ့အတွက်ဘုရားရှင်ရဲ့ခမည်းတော်သုတ်တော်ဒနာမင်းကြီးအနာခံတည်ပြီးနောင်သောအခါအရဟတဘုတည်ခြင်းဘုရားရှင်ရဲ့မိရွေးတော်ဂေါတမီလည်းသောတာပန်တည်ပြီးနောင်အခါဘိက္ခုနီသာသနာထူထောင်ခွင့်ကြုံခြင်းဘုရားရှင်ဟာရတော်ရရာကိုအကြောင်းပြုပြီးစနကိနီဇတ်တော်ကိုဟောကြားတော်မူခြင်းဇနပထကလျာဏီရဲ့ကျင်ရတော်နန္ဒမင်းသားယဟန်ဝတ်ခြင်းဖျားရှင်ရဲ့သားတော်ရာဟုလာတာမဏိဝတ်ခြင်းတာဂီဝင်မင်းသားတထောင်ယဟန်ပေါင်ဝင်ခြင်းကာလုဒာယီမထေအားကုလပတာရဧကရပွဲ့ချီးမြှင့်ခြင်းရှင်သာရိပုတ္တရာမထေကြီးလျှောက်ထားတောင်းပန်တဲ့အတွက်ဖျားရှင်ဟာဗုဒ္ဓဝင်ဒေသနာတော်ဟောကြားတော်မူခြင်းစတဲ့အကျိုးဆက်များဖြစ်ပေါ်ခဲ့ပါလေ။ဒါကြောင့်မြတ်စွာဘုရားရှင်သူ့ရဲ့ဇာတိမီကပ္ပီလဝတ်နေပြည်တော်စီပြန်လည်ကြွရောက်ဝင်ဖြစ်တဲ့တပေါင်းလာပြည်နေ့ကိုဗုဒ္ဓဘာသာဝင်တို့အထွတ်မြတ်ထားရာအခါတော်နေ့အဖြစ်သတ်မှတ်ထားကြတာဖြစ်ပါလေ။